မင်္ဂလာပါရှင်ဧပြီလ15ရက်နေ့ညပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ဧပြီလ15ရက်နေ့မနက်ပိုင်းမန္တလေးကပလီတစ်ခုအတွင်းကိုအကြမ်းဖက်စစ်ကောင်စီတပ်တွေဝင်ရောက်ပစ်ခတ်ခဲ့လို့မြို့သားတအူးတေဆုံးပြီးနှစ်ဦးဒဏ်ရာရရှိခဲ့ပါတယ်မုံရွာကလူလူကောင်းဆောင်ကိုဝင်းမိုးနိုင်ဟာဆိုင်ကယ်နဲ့တပိတ်စစ်ကြောင်းခြေတက်ချိန်ကားနဲ့ဖြတ်တိုက်ခံရရိုက်နှက်ခံရပြီးဖ
ဒီနေ့ကတော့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 
ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်များမှာမြေမြုပ်တချို့ကလေးလို့လည်းသိရပါတယ်။တေဆုံးသွားသူဟာအသက်22နှစ်အရွယ်စိုင်ကယ်ဝက်ရှော့လုပ်ကိုင်သူဖြစ်ပြီးသူ့မှာအသက်5နှစ်အရွယ်တာတူကျင်းခဲ့ပါတယ်။ပရိမာ8တဲ့အသက်17နှစ်အရွယ်12နှစ်အရွယ်ကလေးနှစ်ဦးအပါဝင်5ဦးဖမ်းဆီးခံခဲ့ရတယ်လို့လည်းသိရပါတယ်။ဧပြီလ29ရက်နေ့ဟာမြန်မာလူမျိုးတွေအတွက်တင်းကြပ်အခါသမယဖြစ်တယ်လို့အစ္စလာမ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
န်းထိတ်မှာကိုရီမွန်းနိုင်ကိုရိုက်နှက်ဖမ်းဆီးခဲ့တာနဲ့ပတ်သက်ပြီးတပိတ်စစ်ကြောင်းနဲ့အတူလိုက်ပါခဲ့သူတူကိုမြစီမာကအခုလိုဆက်သွယ်မေးမြန်းထားပါတယ်။ဒီနေ့လေးလည်းနှစ်နာရီဒီမှာစစ်ကြောင်းပေါ့လေဒီမှာစစ်ကြောင်းအဆိုင်ရဲနဲ့ချိန်တက်တာပါ။ဒီနေ့နှစ်နာရီနဲ့ဆိုင်ရဲနဲ့ချိန်တက်တယ်။အဲဒီနှစ်နာရီမိနစ်20လောက်ပါ။ဒီနေ့နှစ်ချင်းဆိုင်ကနေလာတဲ့ဒိတ်ဖီကအနဲ့ရောက်ကလူကအဲ့ဒါကဒီကိုဝင်မိုးနိုင်စီလာတဲ့ဆိုင်ရဲကိုဒီချာဆောင်ကြည့်ပြီးတော့ဝင်တိုက်လာဝင်တိုက်ပြီးတော့ကိုထပ်ပြီးခဏပြင်းရင်ကိုရလိုက်တယ်ဒါပေမဲ့ကိုဝင်မိုးနိုင်ကအတင်းဟိုကားပေါ်နေတယ်ဟိုအရက်ဝတ်တွေနဲ့အတင်းဝိုင်းပြီးတော့လဲပြီးတော့ဖမ်းရတာအဲ့မှာသူပါသွားတာတော့ဟုတ်ပါတယ်လက်နဲ့ပါတယ်အရက်ဝတ်နဲ့ဟုတ်ပါကိုဝင်မိုးနိုင်တဲ့တို့တခြားဘယ်သူတွေရောပန်းခံရလဲတိုက်တာလဲလေအများကြီးတိုက်ခံရတာဆိုဘယ်လိုမျိုးတွေအခြေအနေရှိလဲဟုတ်ဟုတ်ကဲ့လောလောဆယ်သူရှိရတဲ့ကြီးကအမျိုးသမီးအကြောင်းတရားပါသွားတယ်လို့ကျွန်တော်တို့ဟိုလောလောဆယ်အချမ်းမြေတူထားရတယ်ကွန်ပန်းလုပ်ပြီးတော့ပါတယ်အဲ့ဒါဟုတ်ပြီးတော့ဘယ်ကိုခေါ်သွားရဲဆိုတာရောသိရလဲဘယ်လိုမျိုးသိရလဲပြကျွန်တော်တို့ဟုတ်ကျွန်တော်တို့လောလောဆယ်တော့ဆုံးသိရတာတော့နမခပါဘူးဒီတိုင်းစစ်တမ်းလာချုပ်ကခေါ်သွားရဲသိရတယ်ဒီကားနဲ့တိုက်ပြီးတဲ့အချိန်မှာရောဘယ်လိုအခြေအနေရှိလဲဟိုတိုက်ခိုက်မိတာတွေဘာတွေလဲဟုတ်အဲကားနဲ့တိုက်တုန်းကတော့အရင်ကြီးဖြည်းဖြည်းလေးမှာတော့မဟုတ်တော့ဘူးဗျဟို6တော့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 တနေနေအချင်းအနာကျင်တော့မှာတော့ရှိတော့ပါတယ်အဲ့ဒီနန်းလေးမှာကိုသူဘာဝင်ပြီးရိုက်နှက်ကြတယ်ပြောတယ်။ဒါလည်းညမြေဆိုရအောင်။ဟုတ်ကဲ့။အခုရောမုံရမအချင်းနေဘယ်လိုရှိနေလဲပေါ့။ဟုတ်လောလောဆယ်တော့ဒီကျွန်တော်တို့ channel ခေါင်းဆောင်ကြီးဟိုကိုဆက်သွယ်ပြီးတော့ဟိုလုပ်နေပါတယ်။ကျွန်တော်တို့အသက်ဆိုင်ကိုတူသားနေပါတယ်။ဘယ်လိုဆက်လက်လုပ်ဆောင်မလဲဆိုတော့ကျွန်တော်တို့မမပြောနေရပြီပေါ့ခင်ဗျ။ဟုတ်ကဲ့အော်ဒီကနေရောဒီအခုဆိုရင်လည်းဒီကိုဝင်ဝန်နိုင်အောင်လည်းတနိုင်ငံလုံးကဒီစိတ်ပူနေကြရပါတော့အဲ့ဒီအတွက်ကိုဘာကြီးပြောချင်လဲဒီကနေဟုတ်ဟုတ်ဒီကျွန်တော်တို့အပေါ်လို့စဉ်းစားကြတယ်မှာဒီလမ်းကိုရှောက်မှာတော့ဒီလိုဟာမျိုးတွေကတစ်နေ့ကျုံမှာပဲလို့ဟိုကျွန်တော်တို့ကြိုးစားစဉ်းစားထားပါတယ်ဒါပေမဲ့ဂျန်သူကလိုချင်တာကကျွန်တော်တို့အပေါ်ကိုတိတ်ကြကြပြီးတော့ပြိုလဲသွားတာမျိုးရမ်းမတာဖြစ်သွားတာမျိုးဂျန်သူကလိုချင်တာပါအဲ့တော့ကျွန်တော်တို့ဟိုလုံးဝဆေးလက်ကြလို့မရပါဘူးရမ်းမတာဖြစ်ကြမလို့ပါဘူးကျွန်တော်တို့ဟိုအဝေးရတဲ့ဖြစ်ကျွန်တော်ဆက်လက်ဖြစ်ကြရမှာပါလေကိုဝင်မိုးနိုင်ကိုအိမ်စည်းကားနဲ့တိုက်ပြီးရိုက်နှက်ဖမ်းဆီးသွားတဲ့အပေါ်ဆွီဒင်တန်ယုံကထုတ်ပြန်ချက်တစောင်းလဲထုတ်ပြန်ခဲ့ပါတယ်မုံရမျိုးရဲ့လူလူကောင်းဆောင်တဦးဖြစ်သူကိုဝင်မိုးနိုင်ယနေ့နေ့လယ်မှာဖမ်းဆီးခံရတာကိုဆွီဒင်တန်ယုံကသိရှိရပါတယ်ဖမ်းဆီးခံရတဲ့ဗီဒီယိုအရာအဖမ်းမခံရခင်မှာကိုဝင်မိုးနိုင်စီးလာတဲ့ဆိုင်ကယ်ကိုကားတစ်စီးကဝင်တိုက်တာကိုတွေ့ရှိရပါတယ်ကိုဝင်မိုးနိုင်အပါအဝင်ဖမ်းဆီးထိန်းသိမ်းခံရသူအလုံးတင့်တော်လုံလောက်တဲ့စေကူတာမှုရရှိဖို့ ਨੇ သူတို့ရဲ့လူအခွင့်အရေးတွေကိုလေးစားလိုက်နာဖို့တောင်းဆိုပါတယ်။ကိုဝင်မိုးနိုင်ရဲ့အခြေအနေကိုမိမိတို့အနီးကပ်စောင့်ကြည့်နေပါတယ်လို့ထုတ်ပြန်ခဲ့တာပါ။ကိုဝင်မိုးနိုင်နဲ့အတူຫນွေဦးတော်လန်ရဲ့အတွင်ထွက်ပေါ်လာတဲ့မန္တလေးကလူလူကောင်းဆောင်ကိုတေစာဆန်ကတော့ကိုဝင်မိုးနိုင်အပါအဝင်လူလူကောင်းဆောင်တွေကိုအာဏာသိမ်းစစ်ကောင်စီကဖမ်းဆီးခဲ့ပေမဲ့သူတို့လိုနောက်ထပ်ကောင်းဆောင်တွေထွက်ပေါ်လာနေဦးမှာဖြစ်တယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့ပါတယ်။ကိုဝင်မိုးနိုင်အတွက်အရေးတော်ပုံကိုနှစ်ဆတိုးဆက်လက်ဆင်နွှဲရမယ်လို့လည်းသူကပြောခဲ့တာပါ။ပုံမှန်99ကကြီးနဲ့အမှုဖွင့်ခံထားရတဲ့တရုတ်ဆောင်ဇင်ဝိုင်းနဲ့အဆိုတော်ပူပူတို့ဟာဧပြီလ15ရက်နေ့ကရန်ကုန်မြို့မှာရှိတဲ့သူတို့နေထိုင်ရာနေရာအသီးသီးမှာအကြမ်းဖက်စစ်ကောင်စီတပ်တွေရဲ့ဖမ်းဆီးတာကိုခံခဲ့ရပါတယ်။ဒီနေ့ညနေ3နာရီကပဲမတ်ပူပူကိုရဲတွေစစ်သားတွေကတအိမ်လုံးကိုစစ်ပြီးလာဖမ်းသွားလို့ပါသွားပြီလို့
အဆိုတော်ပူပူရဲ့မန်နေဂျာဖြစ်သူကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။ပြည်သူဝန်ထမ်းတွေကို CDM လှုပ်ရှားမှုမှာပါဝင်လာစေဖို့လှုံ့ဆော်ပြီးဆန္ဒပြပွဲတွေမှာထက်ထဲဝင်ဝင်ပါဝင်ခဲ့တဲ့တရုတ်ဆောင်ဇင်ဝိုင်းကိုလည်းတက္ကသိုလ်ရိပ်မုံအင်အားမှာဖမ်းဆီးသွားခဲ့တယ်လို့သိရပါတယ်။ဆရာနာရှင်ကိုစန့်ကျင်တဲ့နာမည်ကျော်ကြားပြီးလူမှုကွန်ရက်မှာလူသိများသူတွေဟာအကြမ်းဖက်စစ်ကောင်စီရဲ့နေ့စဉ်အမှုဖွင့်အရေးယူတာကိုခံနေရတာလည်းဖြစ်ပါတယ်။ကချင်ပြည်နယ်မိုးမောက်မြို့နယ်အတွင်းမှာအာဏာသိမ်းစစ်ကောင်စီရဲ့တပ်တွေကလေရင်တွေနဲ့လူနေကျေးရွာတွေအနီးကိုပစ်ခတ်နေတဲ့အတွက်မိုးမောက်မြို့နယ်ကပြည်သူတွေကလက်နက်ကြီးတွေထိမှဆိုးလို့ဗမော်မြို့ကိုထွက်ပြေးတိမ်းရှောင်လာနေကြတဲ့အကြောင်းကချင်ပြည်နယ်အခြေစိုက်ကချင်ဝစ်သတင်းဌာနမှဖော်ပြပါရယ်လက်ရှိအချိန်မှာတော့ဒီလိုထွက်ပြေးလာတဲ့သူတွေကဖုံးကြောင်းနေမှာခဏခိုလုံနေကြရတယ်လို့လည်းသိရပါရယ်မိုးမောက်မြို့နယ်အတွင်းမှာတော့လက်ရှိအချိန်ထိတိုက်ပွဲတွေပြင်းထန်နေဆဲလည်းဖြစ်ပါရယ်ဒီနေ့အတွက်နွေဦးတော်လန်ရေးမဆူတွေကသတင်းချို့ကိုလည်းဆက်လက်တင်ဆက်ပေးကြပါမယ်။တောင်တကုံ25ရက်ကွာမှာအသက်20ကျော်အရွယ်အမျိုးသမီးတဦးကိုလက်နက်ကင်အကြမ်းဖက်စစ်တပ်လုံခြုံရေးအဖွဲ့တွေကရဲဝင်းနဲ့လာရောက်ပြီးပုံမှန်55တတ်ထားတဲ့အတွက်ဖမ်းဆီးတယ်ဆိုပြီးဖုန်းနဲ့အိုင်ပက်တွေကိုလည်းသိမ်းယူသွားတယ်လို့ဒေသခံတဦးကအတည်ပြုပြောပါရယ်။မန္တလေးမှာမနေ့ညပိုင်းကဂျန်စီရဲ့သဘောထားထုတ်ပြန်ချက်ဆိုပြီးည8နာရီတမုံမတီကြဖို့ဒီကစားကြဖို့ဒီမိုကရေစီအစိုးရပေါ်ပေါက်ရေးအတွက်လုံခြုံစွာနဲ့ဥပဒေပေါင်းအတွင်းကတိုက်ပွဲဝင်ကြဖို့စတဲ့စာရွက်တွေကိုကားတွေမှာလိုက်လံကတ်ထားတယ်လို့သိရပြီးဒါဟာအကြမ်းဖက်စစ်တပ်ကတံပြန်လှုပ်ဆောင်လာတဲ့ဝါရဖြန့်မှုသာဖြစ်တယ်လို့မန္တလေးမြို့ကန်တွေကဆိုပါတယ်။အဲဒီစာရွက်တွေကတ်တာကိုသွားလာဖို့ကန့်သက်ထားတဲ့အချိန်မှာပြုတ်လုခဲ့တာဖြစ်ပါတယ်။ဒါပြင်စစ်အုပ်စုဘက်ကဒေါအောင်ဆန်းစုကြည်အဂတိလိုက်စားသည့် NLD အစိုးရမဲခိုးမဲလိန်နေသည့်ဆိုတဲ့အကြောင်းအရာတွေပါဝင်တဲ့လက်ကမ်းစာဆောင်တွေကိုလိုက်ကော်မျိုးတွေမိပွိုင်းတွေကမိပွိုင်းတွေမှာလိုက်လံဝင်ဟနေရလို့လည်းသိရပါဗျ။ဂျန်စီလူငယ်တွေကတော့အာနာသိန်းစီအိုစုကတရင်အမတွေကိုဝါရဖြန့်ပြီးအခုလိုလုံနေတဲ့အပေါ်ယုံကြည်စရာမရှိသလိုပြည်သူလူထုတရက်လုံးကလည်းယုံကြည်မှာမဟုတ်ဘူးလို့ပြောကြပါဗျ။အကျန်းဖက်စစ်တပ်ကအင်အားအလုံးရင်းနဲ့လက်နက်ကြီး၃ဖြုတ်ခွင်းခဲ့တဲ့တမူးမျိုးမှာတော့ဧပြီလ15ရက်နေ့မနက်ပိုင်းကလည်းရက်ွက်အချို့ရှိနေအိမ်တွေကိုစစ်ကောင်စီတပ်တွေကဝင်ရောက်စီးနှင်ရှာဖွေပြီးတွေ့ရှိတဲ့ငွေတွေကိုအတမယူဆောင်တာတွေပြုလုပ်ခဲ့ပါဗျ။ဒါပြင်တပိတ်မှာပါဝင်နေဆိုပြီးအသက်40ကျော်အရွယ်မျိုးသားတူကိုဖမ်းဆီးသွားခဲ့ရလို့လည်းသိရပါဗျ။နောက်ဆုံးအနေနဲ့မြမရွာတကြံအကျက်နေမှာလဲပျော်စရာတကြံပွဲမစင်နွဲပဲဆရာနာရှင်အလုံးရှိကြောင်းပြည်သူတွေဆက်လက်ဆန္ဒပြခဲ့ကြတဲ့မြင်ကွင်းအချို့ကိုလည်းဖွင့်ပြခြင်းပါတယ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။